ထိုးချင်တော့ကွယ်ဘိုက်ကြီးနဲ့ကျမတကောင်ရှိတယ်သူတို့ကအစုလိုက်ဖွဲ့လိုက်နေကြပြီသူတို့ရဲ့ကျတဲ့ကူကစကားပြောနေပါလေစကားပြောနေပြီးရုတ်တရက်ဘိုက်အောင်လာတာကြောင့်သူကကျုပ်ပွားဥပါကျုပ်ဥနဲ့ငတ်တည်ပြန်လာတွေ့သွားတယ်သူကအားကြသွားပါတယ်အားကြသွားချိန်မှာသူတငယ်ကြီးဟဲ့အဲ့ဥကိုကြည်ထားပြီးငါငတ်တယ်တော့ပြင်မဲလို့ပြောပါတယ်သူတငယ်ကြီးဟဲ့ရပါမလားငါငတ်တယ်လို့ဘာမပြန်နိုင်တာလို့ပြောပါတယ်ရတယ်အဲ့ဒါငါကိစ္စမဟုတ်နေတာကျုပ်ဥတွေကိုပဲကြည့်ပြီးလို့ပြောပါတယ်အေးပြရပဲတောင်းမှနေသွားမင်းငါစကားပြောတာနောက်တောင်းရလိမ့်မယ်သူပြောပါတယ်တေချာကုန်ချောင်းတော့သူတကယ်ကြလဲပြောပါသေးတယ်သူတကယ်သူကလည်းတေချာကုန်ချောင်းမလို့ပြောပြီးတော့ကုန်ချတဲ့ကတော့ကြည့်သွားပါတယ်ဗက်ကြာလာတော့ကျမကြီးရဲ့ဥလေးလည်းအောက်လာပါတယ်ပေါက်လာတာနဲ့တပြိုင်နဲ့သူ့ရဲ့မွေးစားအမေကပြောပါတယ်မင်းတို့ကငါတို့မေမဟုတ်ဘူးဆိုပြီးသူတို့အံ့ဩတော့ပါတယ်ဟုတ်တယ်မင်းတို့ကငါတို့မေမဟုတ်ဘူးမင်းတို့မေကြောင့်ပြောပြမယ်ဆိုပြီးပြောပြပါတယ်မင်းတို့မေကမင်းတို့မွေးနေနဲ့အပေါ်ကနေဖုန်ချလိုက်တာပေါက်ကြည့်သွားတာဘယ်လိုလဲဆိုတော့ငါပြောပြမယ်မင်းတို့မေကမင်းတို့ဥနေတဲ့ချိန်မှာအပေါ်လက်ကြည့်လိုက်တော့ငတ်တွေတွေ့တယ်ငတ်တွေလိုပြန်နေတယ်သူတို့ကပြန်ချင်တာဆိုတော့အပေါ်တက်သွားပြီးတော့ခုန်ချလိုက်တော့ပေါက်ကြည့်သွားပါတယ်ခုန်ချတော့ပေါက်ကြည့်သွားပါတယ်ပေါက်ကြည့်ပြီးတော့မင်းတို့လည်းအဲ့လိုမလုပ်ရဘူးလို့ငါမလည်းကျမလည်းပြောပါတယ်ဟုတ်ကဲ့တာမလုပ်ပါဘူးလို့ပြောပါတယ်ခုလိုမွေးပေးအတွက်လည်းကျေးဇူးတင်ပါတယ်လို့ပြောပါတယ်နောက်ကမလုပ်ရအောင်လို့မင်းတို့လည်းမလုပ်ရအောင်လို့ပြောပါတယ်တတိတူတူပေးပါတယ်သူတို့လည်းမလုပ်ပါဘူးလို့ပြောပါတယ်သူတို့လည်းကျေးဇူးတင်ပြီးတော့ပြည့်ပြည့်ရွှင်ရွှင်နေကြရပါတယ်ဇလန်းရ